အာလုံးမင်္ဂလာပါ UK matchday ရဲ့ပြိုင်ပွဲတွေအားလုံးမင်္ဂလာပါချန်ပီယံပြိုင်ပွဲတွေအားလုံးမင်္ဂလာပါဒါလက်ရှိအခြေအနေက Chelsea အသင်းကဒါကမ္ဘာ့ကလပ်ချန်ပီယံလုပွဲမှာဒါတောက်လျှောက်လက်စွမ်းပြသူ Chelsea ရဲ့ဖလားပြိုင်ပွဲတွေမှာအဓိကလက်စွမ်းပြတဲ့သူတို့ရဲ့ဂိုးသမား ခပ်ပါအူရီစာဘာလာဂါနဲ့ပတ်သက်တဲ့ဒါသတင်းနေနဲ့ပတ်သက်လို့ဒါချက်စီးဘက်ကတုံ့ပြန်ထားတဲ့သတင်းတစ်ခုရှိတယ်။အားရကပါလေဆိုတော့ဒါအခုလောဆယ်မှာချက်စီးကတော့ဘာမှမပြောထားပါပဲ။အသက်28နှစ်အရွယ်ရှိတဲ့စပိန်ကိုဒမားခပ်ပါအူရီစာဘာလာဂါကိုချက်စီးကပြန်လေရောင်းထုတ်ဖို့စဉ်းစားနေတယ်ဆိုတဲ့အချက်ပဲ။ဒါဗတ်မယား2018ခုနှစ်တုန်းကချက်စီးကသူ့ရဲ့အကြီးကုဒမတီဘူကိုထရာ ကဘာဖလာမှာလက်စွမ်းပြခဲ့တယ်လို့အဲဒီနှစ်ရဲ့ကဘာဖလာရဲ့အကောင်းဆုံးကူသမားအဖြစ်ရွေးချယ်ခံရတယ်။ဒါပေမဲ့လည်းစာချုပ်တစ်နှစ်ပဲချန်တဲ့အတွဲကြောင့်တီဘိုကိုထရာကိုတို့ဘက်ကဒါလက်လွတ်ဆုံးရှုံးလိုက်ရပြီးရေမထရစ်ကိုတန်း35တန်းနဲ့ရောင်းလိုက်ရတယ်။ဆိုတော့ကိုဇူမာမရှိတော့တဲ့ Chelsea ဘက်ကဒါပန်းနီပိုင်းအဖြစ်ဒါအိုက်တုံက Athletic Club ဘီဘာအူရဲ့ Spain လူငယ်ကိုဇူမာဖြစ်တဲ့ခပ်ပါကိုတို့ဘက်က2018ခုနှစ်မှာဒါပေါင်82တန်း โอลมาတရားွေးစံချင်းတင်ကြတဲ့ခေါ်တဲ့အတုံးကခက်ပါမတိုင်းတင်လေးမှာပဲလီဗာပူးကရိုမာရဲ့ကိုဒမအလက်ဆန်ဘာကာကို68တန်းပေးတဲ့အချိန်မှာချယ်ဆီကအေးစံချင်းကိုပါချူပြီးတော့82တန်းထိပေးပြီးတော့စံကြီးတင်ခဲ့တယ်အတိကချယ်ဆီကဘာကြောင့်ဈေးကြီးသွားလဲဆိုတော့ခက်ပါရီဇာဘလာကာကိုသူတို့ဘက်ကခေါ်ဖို့လုပ်တဲ့အခါ ကုန်မာရဲ့ရ ෝජ ိစာချုပ်ကိုဖြတ်သိမ်းပြီးခေါ်လိုက်တာအဲ့နှစ်လူရည်တွေတုန်းက Chelsea target ထားတာကဒီ Atletico Madrid ရဲ့ကောမာဒါ Young Oblak ပဲဒါပေမဲ့ Young Oblak ရဲ့ဒါသူ့ရဲ့ရ ෝජ ိစာချုပ်က65သန်းဖြစ်တဲ့အတွက်ကြောင့် Chelsea ဘက်က oblack ကိုအဲ့လောက်ထိမပီးကျင်တဲ့အတွက်နောက်ဂုဒ္ဓမတျောက်ကိုလည်းတန်းတရားနှိပါမပီးကျင်တဲ့အတွက်ခပ်ပါရီစာပလကကိုပဲအစားထိုးခေါ်လိုက်တယ်ဆိုတော့ခပ်ပါကချစ်စီးရအစောပိုင်းမှာလည်းတကယ်အေးပါတယ်ဂုဒ္ဓမတျောက်ဖြစ်လက်စွမ်းပြပေမဲ့ front lamp လက်ထက်မှာနောက်မူစီယိုပူချီတီနိုဒါမူစီယိုစာရီလက်ထက်မှာအထူးဖြင့်ဒါ league final မှာသူကိုထုတ်တဲ့အခါမှာသူညင်းစံတာဒီတစ်ဖက်က lambda လက်ထမှာရောလက်စွမ်းကြတာတွေနဲ့ तू ကတော်တော်လေးကို pressure ဖြစ်တယ်။ဒါကြောင့်ဒါ파တ체ဥဆောင်နဲ့ Chelsea အသင်းဘက်ကဒီ range ကကူသမားဖြစ်တဲ့ Adwoa Mantigo အစားထိုးခေါ်လိုက်လို့ခတ်ပါနောက်ဆုံးနေရာပျောက်သွားတယ်။အိုက်ကစားလို့သူ့ရဲ့လက်ဝဲစင်အစင်မှာရောဒါ तू နေရာမရပဲ David De Gea နဲ့ Unai Simon ရဲ့နောက်မှာပဲရှိပြတော့သူ့လက်ဝဲစင်မှာမပါတော့ဘူး။ဆိုတော့ဒါဒီနေ့ယာတီကစားလို့အထူးသဖြင့်ပြီးခဲ့တဲ့ယာတီကစားပြီးတော့ Chelsea အသင်းနီးပြထူခေက ကပ္ပါရီဇာဘလာဂါကိုယုံကြည်မှုပြန်ရအောင်နေရာတွေတောက်လျှောက်ပြီလာတယ်။တချို့ပွဲတွေမှာမန်ဒီကိုနှာပြီးတော့သုံးလာတာဒီ FA Cup ဗိုလ်လုပွဲမှာတော့သူကိုအကူပြီးသုံးခဲ့တာအခုဒါ Super Cup မှာလည်းမန်ဒီကိုထုတ်ပြီးတော့ပရဒီရှုံးပြမှာသူ့ကိုဖန်ကိန်းတာဒီလိုယုံကြည်မှုတွေရလာရင်ကအဒရမန်ဒီအာဖရိကဖလားတွားกันနေချိန်ကပ္ပါဟာအကောင်းဆုံးစွမ်းဆောင်ခဲ့တယ်။ဒါကြောင့်ကပ္ပါကယုံကြည်မှုပြန်ရလာတဲ့အချိန်မှာချယ်ဆီကဂုဒ္ဓမာကောင်းနှစ်ယောက်ကိုတသိန်းနဲ့မှာ <th> တာထက်စားရင် ဒီကိုဒမအကောင့်တယောက်ကိုရောင်းထုတ်ပြီးတော့အရန်ဘက်ကကိုဒမတယောက်ကိုပဲထားဖို့တဲ့ဆိုစဉ်းစားလာတယ်ဆိုတော့29နည်းရွယ်ရှိတဲ့စပိန်ကိုဒမကိုချယ်ဆီကရောင်းထုတ်ပို့စဉ်းစားလာပြီးပြောင်းရွှေ့ကြီးကတော့30နဲ့90ကျချယ်ဆီဘက်ကလိုချင်နေအဲ့ဒီပြောင်းရွှေ့ကြီးပြီမဲ့ဆိုရင်ကပ်ပါဝီဇာဘလာကိုသူတို့ဘက်ကရောင်းထုတ်ပို့အသင့်ဆိုပြီးတော့လူယာတီမာသူတို့ဘက်ကပြောင်းရွှေ့စီကွက်တင်ပို့ပြင်ဆင်ထားတယ်ဒါကကိုဒမရဲ့ပြတ်တ် အတွက်ပို့ချေစီဘက်ကဒါ၄ဘာဒီကြံ့နေမလဲဒါအပြောင်းရွှေ့အတွက်ကိုငွေရှားပြီးတော့တခုခုလုပ်မလားတစ်ဖက်မှာသူတို့ရဲ့ဘယ်နောက်ထံလို့မာဂတ်စ်လောဆိုကိုလဲသူတို့ဘက်ကထောက်ချင် 32နှစ်ရွယ်ရှိတဲ့မာကိုစလွန်ဆိုကချယ်ဆီးရဲ့အဓိကဗေနောက်ခံကစားမဖြစ်ဒါကာလာချီချာကစားခဲ့တယ်ဒါအန်တိုနီယိုကွန်တီလက်ထက်ကအရေးပါတဲ့မာကိုစလွန်ဆိုကိုချယ်ဆီးဘက်ကပြီးခဲ့တဲ့ရာသီမှာချေးဝတ်နဲ့အစားထိုးတယ်ချေးဝတ်နဲ့သူနဲ့အလဲကျပြိုင်ရင်ကဒါအခုချေးဝတ်လာတော့လွန်ဆိုကအဓိကကစားမဖြစ်နေတယ်ဒါမဲ့လည်းအလွန်ဆိုကိုချယ်ဆီးကလည်းရောင်းထုတ်ပြီးတော့ဒီနေရာမှာနောက်ထပ် quality left back တယောက်ကိုသူတို့ဘက်ကအစားထိုးချင်တယ်ဆိုတော့ချယ်ဆီးအနေနဲ့မာကိုအလွန်ဆိုရဲ့ ခပအူဒီစာပါလာကာကိုရှင်းထုတ်ပြီးတော့အပြောင်းလေးလှုပ်ချနေအလုံဆိုကတော့봐ပြောလဲဆိုတော့ front lamp နဲ့ data westbone နဲ့ပွဲပြီးမှသူရဲ့ဖြစ်ရတဲ့ကိုပြန်တုံးပြောပြလာခဲ့တယ်အတုံးက data သူ data lamp ကသူ့ကိုလူစားလဲပြီးတဲ့အချိန်မှာသူက westbone 3 year stand မှာသွားကြည့်နေတဲ့အချိန်မှာ data chelsea thing ရဲ့ဒီဘယ်လိုပြောမလဲဒီအရန်ကုန်မှမရှိပဲ westbone thing ပဲသေးကဝင်သွားပြီးတော့ဒါပွဲကြီးစီမှာတွားချီစီမှာလုံချွေးရသူကိုဒီနေရာမှာជីလိုမရဘူးဆိုပြီးပြောနေတဲ့ကြောင်သူကအဝတ်အစားလဲကနေကိုတွားပြီးတော့ရေမိုးချိုးပြီးတော့အသိရဲ့ bus ကိုသူကကြိုတွားနှက်တယ်ဒါကိုလမ်းပက်ကထင်တာကသူ ဟုတ်သူတို့ဒီဘန့်ချ်မှာဆက်မနေပဲနဲ့အစိုးကြီးထွက်သွားတယ်ဆိုပြီးဒေါ်လာထွေမှာနောက်ပိုင်းမှာသူလုံးဝနေရာမရဖြစ်သွားတယ်။အိုက်ဖီရဲ ਨੇ ပတ်သက်ပြီးသူကပြောခဲ့ပေမဲ့သူဟာချယ်ဆီအတွက်မှာဆက်နေခြင်းလို့သူဝန်ခံထားတယ်။ဆိုတော့ချယ်ဆီဘက်ကအခုချိဝဲအပြင်းနောက်ထပ်အစားထိုးမဲ့တယောက်ကိုရှာဖွေနေတဲ့အတွက်ကြောင့်မာကို့စ်အလွန်ဆိုလေသူတို့ဘက်ကရှင်းထုတ်ဖို့လုပ်နေတယ်။ဆိုတော့အလွန်ဆိုနဲ့ခပ်ပါဝီဆာဘလာကာကိုထုတ်ပြောချင်တာကစပိန်ကစားသမားနှစ်ယောက်ဒီကြားထဲမှာအခုချီတီစီဇာအက်စပရီတာရဲ့စာချုပ်ကလည်းချယ်ဆီက၃နှစ်မတိုးဘူး။ ကရမဂါတုံးနဲ့တိုးခြင်းနဲ့ခြေဆီကနှစ်နှစ်ပဲပြီးတယ်ခရစ်ရှန်ဆင်ကတော့ပြတ်သားတယ်စာချုပ်ကလုံးဝသဘောတူညီမှုမရဘူးဒါရူဒီကာကလည်းတပတ်ကို2000ကျပ်အတောင်းတယ်ခြေဆီကလည်း2000တစ်ထပ်ကိုဘုံမပေးချင်ဘူးဆိုတော့ညှိနှိုင်းလို့မရတဲ့အချိန်မှာအပြောင်းလဲတွေအများကြီးနဲ့ခြေဆီကကန်စိုးရင်ခန်စေးချောင်းတစ်ချောင်းလုံးတော့ထွက်သွားနိုင်တယ်ဘယ်နောက်ခံလူ တာအလွန်ဆိုညာနောက်ကန်သူစီဆာအက်စပရီတာစနဘတ်၂ယောက်နဲ့ခံစစ်ပိုင်း၄ယောက်ပြောင်းလဲသွားနိုင်ပြီးတော့ချက်စီးရဲ့အပြောင်းလဲတွေဖြစ်သွားနိုင်ပေမဲ့ခပ်ပါရီဇာပလာကာကိုချိန်ဆရာရင်ရောင်းဖို့တော့မာကော့စ်အလွန်ဆိုကိုရှင်းထုတ်ဖို့ တဖက်ကလေဒါသူတို့ဘက်ကဒါလူဒီကကူတာတတ်တမ်းမတိုးနိုင်ရင်ဒီလိနဲ့အစားထိုးလို့ချရထားလို့တဖက်ကလေဒါဒီခွန်တေးလူကစားမမျိုးကိုຢာထားတယ်စီဇာအစကရီတာအပါဝင်တဖက်ကလေဒီခရစ်ရှန်စင်ဘောချက်စီးအနေနဲ့ဆောင်းရာသီဈေးကွက်မှာလူမပြည့်ခဲ့တဲ့အချိန်လက်ရှိနေထားရခန်းစီကြောင်းတစ်ကြောင်းလုံးကိုရီယယ်ဒီမာဆုံးရှုံးသွားပွဲရှိလို့ရှင်းထုတ်သွားပွဲရှိနေပါပี้ยတတ္တီအနေနဲ့ချက်စီးရဲ့ဆုံးဖြတ်ချက်နဲ့ချက်စီးလောက်ဆောင်နိုင်မယ့်အချိန်မျိုးပေါ်ဘလူမီပြီလေ တကူရအမိလေးတွေကိုကောမမဝင်ရောက်မှတ်ချက်ပြပြပါအလုံးကိုကျေးဇူးတူပါတယ်ရေရဘုံအမိအမိ